ဒီနေ့ဗီဒီယိုလေးမှာတော့ Palindrome number အကြောင်းနဲ့ Palindrome ဖြစ်ဖြစ်ဘယ်လိုရှာရမလဲဆိုတဲ့အကြောင်းလေးကိုပြောပြပေးမှာဖြစ်ပါတယ်။ Palindrome number ဆိုတာကိန်းဂဏန်းတစ်ခုကိုအဆုံးကနေအစပြောင်းပြန်ပြန်ပြီးရေးလိုက်ရင်လည်းမူလကိန်းနဲ့တူညီနေတဲ့ကိန်းမျိုးကိုခေါ်ပါတယ်။ဥပမာကြည့်အောင်131ကိုအနောက်ကနေပြန်ပြီးတော့ရေးမယ်ဆိုရင်131ဒါဆိုရင်မူလကိန်းနဲ့တူညီနေတဲ့အတွက်ဒါမျိုးကိုPalindrome number လို့ခေါ်ပါတယ်။2552ဆိုရင်လည်းအနောက်ကနေပြန်ရေးချင်ရင်2552ပဲပြန်ရပါတယ်။ဒါမျိုးဆိုရင်တော့ Palindrome number လို့ခေါ်ပါတယ်။ဒီမှာ2525ဆိုရင်အနောက်ကနေပြန်ရေးချင်ရင်5252မူလကိန်းနဲ့မတူညီတဲ့အတွက်သူ့ကိုတော့ non-palindrome number လို့ခေါ်ပါတယ်။ရမှတ်တယ်ပါတယ်။ကျွန်တော်တို့ကိန်းတစ်လုံးကို Palindrome ဖြစ်မဖြစ်စစ်ဆေးဖို့ဆိုတာအဲ့ဒီကိန်းကိုပြောင်းပြန်လှန်ပြီးတော့တိုက်စစ်လိုက်ရင်ရပါပြီ။ဒါဆိုရင်ကိန်းတစ်ခုကိုဘယ်လိုပြောင်းပြန်လှန်မလဲ။ Armstrong number ရှာတဲ့ပု္ပ္ပာကနီးစနစ်နဲ့တော့အနည်းငယ်ဆင်တူပါတယ်။တကယ်လို့ Armstrong number အကြောင်းဗီဒီယိုကိုမကြည့်ရသေးတဲ့သူတွေရှိခဲ့မယ်ဆိုရင် description နဲ့ comment မှာ link ထည့်ထားပေးပါမယ်။အခုတော့ကျွန်တော်တို့ Palindrome အကြောင်းလေးကိုဆက်လေ့လာကြည့်အောင်။ကိန်းတစ်ခုကိုပြောင်းပြန်လှန်ပေးတဲ့ coding ကိုရေးထားပေးပါတယ်။ coding အလုပ်လုပ်ပုံသေးစိတ်ကိုလေ့လာကြည့်အောင်။ဘေးမှာလည်း variable နဲ့သူတို့ရဲ့ value တွေအဆင့်ဆင့်ဘယ်လိုပြောင်းလဲသွားသလဲဆိုတာကိုပြထားပေးပါတယ်။စလိုက်ရအောင်။ num ဆိုတာကျွန်တော်တို့ထည့်ပေးလိုက်တဲ့ခဏန်းဖြစ်ပါတယ်။တကယ်လို့ကျွန်တော်တို့က131ဆိုတဲ့ခဏန်းကိုထည့်ပေးလိုက်တယ်ဆိုပါစို့။ဒါဆိုရင် num ထဲကို131ရောက်သွားမယ်။ original assign num ဖြစ်တဲ့အတွက် original ထဲကိုလည်း131ရောက်သွားမယ်။ပြီးရင် iv assign 0ဆိုတော့ iv တွေကို0ဝင်သွားမယ်။ do while လို့ကတစ်ကြိမ်အနည်းဆုံး run မှာဖြစ်တဲ့အတွက်ဒီကိုရောက်လာမယ်။ and assign num more than num က131ပါ131ကို30နဲ့အကျွင်းရှာလိုက်လို့ရှိရင် n ရဲ့ value ဟာ1ဖြစ်သွားမယ်ပြီးရင် iv assign iv into 10 plus n ဖြစ်တဲ့အတွက် iv က0ပါ30နဲ့မြောက်လိုက်ရင်လည်း0ဒါကို n နဲ့ပေါင်းလိုက်ရင်ဆိုလို့ရှိရင် n ရဲ့တန်ဖိုးက1ဖြစ်တဲ့အတွက် iv ထဲကို1ဆိုတဲ့ကဏ္ဍဝင်သွားပါမယ်ပြီးရင် num assign num divide 10 num က131ပါ30နဲ့စားလိုက်မယ်ဆိုလို့ရှိရင် num ရဲ့ value ဟာ73ဖြစ်သွားပါလိမ့်မယ်။ရမှတ်ထမှာ။ While condition မှာတော့ num not equal 0ဖြစ်တဲ့အတွက် condition မှန်လို့ loop နောက်တစ်ပတ်ထပ်ပတ်ပါမယ်။ဒုတိယတစ်ပတ်မှာ n assign num more than ဒီအချိန်မှာတော့ num က73ပါ30နဲ့အကျွင်းရှာလိုက်မယ်ဆိုလို့ရှိရင် n ထဲကို3ဆိုတဲ့ကဏ္ဍရောက်သွားပါမယ်။ပြီးရင် iv ကို30နဲ့မြောက်မယ်။ iv က1 30နဲ့မြောက်တော့30ဖြစ်သွားမယ်။ပြီးရင် n နဲ့ပေါင်းတယ်။ဒါဆိုလို့ရှိရင်တော့ iv က73ဖြစ်သွားပါလိမ့်မယ်။ပြီးရင် num ကို30နဲ့စားလိုက်တယ်။ num က73ပါ30နဲ့စားလိုက်ရင်1ရပါမယ်။အဲဒါဆိုရင် num က1ဖြစ်သွားပါမယ်။ num က0နဲ့မညီသေးတဲ့အတွက်နောက်ထပ် loop တစ်ပတ်ပတ်ပါမယ်။ဒီ loop တစ်ပတ်မှာတော့ n assign num more than ဟာ num 1 30နဲ့အကျွင်းရှာလိုက်မယ်ဆိုလို့ရှိရင်1ဒါဆိုရင် n ရဲ့ value က1ရမယ်။ iv က73ပါ30နဲ့မြောက်လိုက်ရင်130ဖြစ်သွားမယ်အဲ့ဒါကို1နဲ့ပေါင်းလိုက်တဲ့အတွက်131ရပါတယ်။ num ကို30နဲ့စားလိုက်မယ်။ num က1 30နဲ့စားလိုက်လို့ရှိရင်3ဖြစ်သွားပါလိမ့်မယ်။ While condition ရောက်လာမယ်။ num က0နဲ့မညီရဘူးဆိုတာကို0နဲ့ညီသွားတဲ့အတွက် condition မှားသွားမယ်။ဒါဆိုရင် do while loop ရဲ့အပြင်ဘက်ကိုရောက်သွားမှာဖြစ်ပါတယ်။ရမှတ်တယ်မှာ။အခုချိန်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ကREV ဆိုတဲ့ variable ထဲမှာကျွန်တော်တို့ထည့်ပေးလိုက်တဲ့ကဏ္ဍ131ကို reverse လုပ်ထားပြီးသား value တစ်ခုရသွားပြီဖြစ်ပါတယ်။နောက်ထပ်ကဏ္ဍတစ်လုံးထည့်ပြီးတော့စမ်းကြည့်အောင်။ဒီကကျွန်တော်တို့ထည့်ကြည့်မဲ့ကဏ္ဍက256ဖြစ်ပါတယ်။ဒါဆိုရင် num ထဲကို256ရောက်သွားမယ်။ original assign num ဖြစ်တဲ့အတွက် original ထဲကိုလည်း256ရောက်သွားမယ်။ iv က0ပြီးတော့ do while loop ထဲဝင်လာမယ်။ num more than num က256 30နဲ့ကျွင်းရှာလိုက်မယ်ဆိုလို့ရှိရင် n ရဲ့တန်ဖိုးက6ရပါတယ်။ပြီးရင် iv ကို30နဲ့မြောက်မယ်။ဒီမှာ0 30နဲ့မြောက်တော့0ပဲ။ဒါကို n နဲ့ပေါင်းလိုက်လို့ရှိရင် iv ထဲမှာ6ဖြစ်သွားမယ်။ပြီးသွားရင် num ကို30နဲ့စားမယ်။ num က256 30နဲ့စားလိုက်လို့ရှိရင် num ထဲကို25လို့ဝင်သွားမယ်။ While condition ရောက်လာမယ်။ num က0နဲ့မညီတဲ့အတွက်နောက်ထပ် loop တစ်ပတ်ပတ်ပါမယ်
ဒုတိယလူပင်တစ်ပတ်မှာ num က25 10နဲ့အကျွင်းရှာလိုက်မယ်ဆိုလို့ရှိရင်9ရပါတယ်ဒါဆို n ရဲ့ value က5 iv into 10 6ကို10နဲ့မြောက်တော့60အဲ့ဒါကို n နဲ့ပေါင်းလိုက်တဲ့အတွက် iv တွေကို65ရောက်ပါတယ်ပြီးရင် num ကို10နဲ့စားတယ်25ကို10နဲ့စားတဲ့အတွက်2ရပါတယ်ဒါဆို num ရဲ့တန်ဖိုးက2ဖြစ်သွားပါမယ် num က0နဲ့မညီသေးတဲ့အတွက်လူပင်နောက်တစ်ပတ်ထပ်ပတ်ပါမယ်ဒီချိန်မှာတော့ num က2ပါ10နဲ့ကျွင်းရှာလို့ရှိရင် n တဲကို2ဆိုတဲ့ကဏ္ဍရောက်သွားမယ် iv ကို10နဲ့မြောက်ရင်650ဖြစ်သွားမယ်အဲ့ဒါကို n နဲ့ပေါင်းတဲ့အတွက်652ဖြစ်သွားပါလိမ့်မယ် num ကို10နဲ့စားလိုက်ရင်တော့ num ရဲ့တန်ဖိုးက0ဖြစ်သွားမယ် while condition မှာ0နဲ့မညီဘူးပြောတဲ့အတွက် condition မှာလို့ do while loop တွေကနေအပြင်ရောက်သွားပါလိမ့်မယ် do while loop ကထွက်သွားတဲ့အချိန်မှာတော့ကျွန်တော်တို့ original ကဏ္ဍ256ရဲ့ reverse ဖြစ်တဲ့652ကို iv ဆိုတဲ့ variable ထဲမှာရပြီဖြစ်ပါတယ်နားလည်မှတ်ထင်ပါတယ်ကျွန်တော်တို့ coding လေးစမ်းရေးကြည့်အောင်လမ်းကြည့်အောင်252ဆိုတဲ့ကဏ္ဍကိုထည့်ကြည့်လိုက်ပါမယ်အဲဆို Palindrome Number လို့ရပါတယ်နောက်တစ်ခါ run ကြည့်အောင်345ဆိုတဲ့ကဏ္ဍကိုထည့်ကြည့်လိုက်ရင် non-palindrome လို့လာပြပါတယ်ဒါမှထင်ပါတယ်ဗီဒီယိုကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ Facebook page နဲ့ YouTube channel link ကို description ထဲမှာထည့်ထားပေးပါတယ်programming နဲ့နည်းပညာဆိုင်ရာဗီဒီယိုတွေပုံမကြည့်ရှုနိုင်ဖို့အတွက် like share subscribe ပြုလုပ်ထားနိုင်ပါတယ်နောက်ဗီဒီယိုမှာပြန်ဆုံကြရအောင်